ပကောတိုင်းပြည်မြို့ကပါရမီရှင်ဆေးရုံမှာဆေးရုံတက်နေတဲ့လူနာတယောက်စီမှာကိုဗစ်ပိုးတွေ့ရှိတာကြောင့်ဆေးရုံကိုလော့ကဒေါင်းချလိုက်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ20ရက်နေ့ကပြည်မြို့ကပါရမီရှင်ဆေးရုံမှာဆေးကုသမှုခံယူနေတဲ့လူတယောက်ကိုဒီဇင်ဘာ29ရက်မှာဆစ်ဆေးကြီးရာကပိုးတွေ့ရှိခဲ့တာလို့ပါရမီရှင်ဆေးရုံကတာဝန်ရှိသူတွေစီကနေသိရပါတယ်။သူ့ကိုဆေးကုသပေးတဲ့ပြည်မ
Tisa Anine, Tunabu the Nanjang Quarantine Center go sweep young tabare. Eri Luna Chalkas a sebu twagere, Auzo U to go say Yongura, Tapi Sase Nere, Lupidu Jama Uzi Tanagani Tiavare. Piemuma, Zomye Muse Yong Tanwin say on Regule, Covid Luna ne Tisa Kere to a lockdown chat happy, Akuga Tatia Anine, Paramission say Yongu lockdown chalai dapje parishin.